တော့မျက်နှာမမြင်ချင်တဲ့ comment တွေမြင်တဲ့အချိန်ကျမှအဲညဘက်ဆိုငိုရဲဒီဘက်နောက်မှာရှိတဲ့သူတွေဆိုအကုန်သိရပေါ့နော်အပူလည်းမပေးချင်ဘူးဒါပေမဲ့လေဒီကာလကိုဖျက်ကျော်ရအရင်တော့ပင်မန်းနေပေါ့မန်းနေရတော့အကုန်ဆိုးတယ်ဒီတစ်ခုချင်းစီကိုဒီတော့မကြည့်လိုက်ဘူးဆိုဒီကိုအရင်စိတ်ဆွဲချလို့ဒီအကောင်းဆုံးစူးစမ်းခဲ့ရပေါ့နော်ဒီနည်းနည်းလေးတော့ဒီမလျှော့ခဲ့ဘူးဒါပေမဲ့ဒီရဲ့ဟိုလိုအပ်ချက်လေးရှိခဲ့လို့ပဲဒီ second first runner ကိုရခဲ့ပေါ့ဒါပေမဲ့ဒီအခုကဒီဝင်တာလည်းမရဘူးဒါပေမဲ့ဒီကိုမဖိနှိပ်ကြပါနဲ့ဒီကရှုံးနေသူပေါ့နော်ရှုံးနေသူဖြစ်နေမှာဆိုအနိုင်နဲ့ရှုံးဆိုတာရှိရဲဒါပေမဲ့ဒါမနိုင်ခဲ့ရင်တော့မှဒီမြောင်လက်ခံတယ်ဒီတော့မှလက်ခံပြီးနေတဲ့အချိန်မှာဒီကိုထပ်ပြီးတော့မဖိနှိပ်ပါနဲ့တက်ဆက်ပြီးတော့မတိုက်ခတ်ပါနဲ့လို့ပြောချင်ပါတယ်ဒီကိုကိုဆဲချတယ်မှာမပေါ့စိတ်မအားရတယ်မှာပါတယ်အခုပြပြနေတော့အတနာတုံတာဆိုတော့ကိုခန်းစားရတာဟိုကိုကဒီမှာရန်နာငါကျင်ခန်းစားရတဲ့သူလေအဲ့တော့အာဒီကိုထပ်ပြီးတော့တိုက်ခိုက်တယ်ဒီကိုပဲဦးတည်ပြီးတော့တိုက်ခိုက်နေတာမျိုးတွေဆိုလို့ရှင်ဒီက block လိုက်တယ်ဒါပေမဲ့တခြားသူတွေကလည်းအဲ့ဒါမြင်ပြီးတော့အဲ့ဒါကြီးကိုလက်ခံပြီးတော့ဟုတ်တယ်ဆိုတာမဖြစ်စေချင်မှားနေတယ်ဆိုတဲ့ဥစ္စာပြပြချင်ပါတယ်ပြီးတော့ဒီအကြောင်းမသိဘဲနဲ့ရေးတဲ့စာတွေကိုလည်းမယုံမျိုးစေချင်ပါအောင်ဟုတ်ဒီနေ့ကတော့ဒီတို့ရဲ့ပေါ့နော်စာချုပ်ချုပ်တဲ့နေ့တွေပေါ့နော်အဲဒီမှာဒီတို့အခုဆိုရင်စာချုပ်လည်းချုပ်ပြီးပါပြီဒီတို့ရဲ့ဒီ Miss Universe Myanmar Organization ရဲ့အောက်မှာဒီတို့အကုန်လုံးပေါ့နော်အာပေးအပ်တဲ့တာဝန်တွေကိုထပ်ဆောင်မှုအတင်ပါပဲဟုတ်ဟဲ့တလို့ပေါ့နော်ဒီကငကိုကလေးကဒီ social media မှာအလုပ်လေးရှိတယ်ပြီးတော့ကြံကြာလေးရှိတယ်ဆိုတော့အဲ့ဒါလေးကိုအကုန်အပြတ်ဖြတ်နေရပါတော့ဆိုတော့ဒီနားလည်းမနားတည်ဘူးပွဲပြီးကလေးကတောက်ချောက်အလုပ်တွေလုပ်နေပါတယ်ဟာဟာ online ပေါ်မှာကျတော့ဒီရဲ့ fan တွေကတော့ဒီကိုချစ်ပြီးတော့ပေါ့နော်နှမျောကြရဲအဲပြီးတော့အာဒီကြက်ကကျတော့တခုဆိုလို့ရှိရင်ဒီဆိုရဲကောင်းစင်ကိုတက်ပြီးတော့ဒီကိုဝိုင်းဆဲကြရဲဒီ fan ဆိုပြီးနာမည်တက်ပြီးတော့ဝိုင်းပြောကြရဲပေါ့နော်အဲ့တက်ကတော့လုံးဝစိတ်မကောင်းပါဘူးလို့ပြောချင်ပါတယ်ဟာဒီနေ့ Emran နဲ့ကကျတော့ Model Academy ကလေးကညီမတွေလို့ဖြစ်နေရဒီတို့ဒီ camp ကာလမှာလည်း AC လေးနဲ့ဒီညီမရင်းနေလို့ပဲပြီးွားရပေါ့နော်အဲအခုဒီပြိုင်ပွဲပြီးတဲ့ကာလတော့ရှောက်မှာပေါ့နော်ဒီပွဲပြီးွားတဲ့ကာလတော့ရှောက်မှာလည်းဒီတို့တွေ့လို့ရှိရင်ညီမတွေလို့ပဲဘာမှဒီတို့နှစ်ယောက်ချာမှာဟိုအသားအဆီးတွေပါညာပါတခုမှမရှိဘူးစင်းနဲ့ဖြတ်ကျော်ကြရဲပေါ့နော်ဒါပေမဲ့ဒီ fan တွေကကျတော့အဲ့လိုမဟုတ်ဘဲနဲ့ဒီလိုခေါင်းစဉ်တက်တယ် Amra ဆိုတဲ့ Amra fan တွေဒီဆိုဒီ fan ဆိုခေါင်းစဉ်တွေတက်ကြအမှန်တော့ဒီလိုနှစ်ယောက်ချမ်းမှာရရှင်းလေးလေးပဲဒီဆိုလို့ချင်းသူ့ supporting ပေးဖို့အပြည့်ပဲဒီနိုင်ငံချမ်းမှာတကယ်လို့တော့ပြိုင်လို့ရှိရင်နိုင်ငံတကာစီးပွားထက်မှာဒီသူမျက်နှာငယ်ရအောင်ဒီလို fan တွေဒီလိုတွေကအကုန်လုံးက supporting ပေးရမှာပေါ့နော်အဲ့ဒါကိုဒီချားတဲ့ကနေပြီးတော့ဟိုဒီလိုနှစ်ယောက်ချအချစ်ချင်းဟိုဘယ်လိုပြောမလဲမီးရှို့နေတယ်အဲ့လိုမျိုးမရမလောင်လောင်လုံးနေတဲ့သူတွေကြောင့်ဒီလိုမျိုးအာဘယ်လိုပြောမလဲစကားတွေနောက်ပြီးတော့ဒီလို status တွေပေါ်လာတယ်လို့ထင်ပါတယ်ဟာဒီ rehearsal video လေးတက်လာအဲ့ဒါဒီအပြစ်နဲ့မမြင်ဘူးဒါကကျတော့ဖုန်းနဲ့မြင်ထားတဲ့ video ပေါ့နော်ဒီကဒီ fight နဲ့မှာတစုံ rehearsal မှာတစုံဖြစ်သွားတဲ့အကြောင်းအရာအဲ rehearsal ဘုဆောင်ကအယမ်းလာတယ်ပြီးတော့ဒီပခုံးပေါ်မှာဟင်းတာဆိုပြီးတော့ဒီကအယမ်း profit တဲ့မလို့မျိုးဆိုတော့လေအဲ့ဘုဆောင်အယမ်းငှို့ချင်တာဒါပေမဲ့ဒီဝတ်တဲ့ရှောက်တဲ့အချိန်မှာအောက်ကဘောဂျယ်တွေရဲ့ကျိုးတွေအဥ္စာတွေကဒီပက်နဲ့မှာလာပတ်ထားအဲ့တော့ဒီ blue ပဲရှောက်ရှောက်ဒီဖက်နဲ့ခြေောက်ကတုတ်နေတဲ့အချိန်မှာဒီကကောင်းမလဲမချပြနိုင်မျက်နှာမှာ expression ဆိုင်ဒီခြေတော့ကိုပဲစိတ်ထဲရောက်နေရဆိုတော့ Dara Hasan မှာအဆင်မပြေတဲ့ဝှဆုံမှုလို့ဒီ fight နဲ့မှာတော့ဆုံပြောင်းပြီးတော့အကောင်းဆုံးသီးရှင်ပြန်ခဲ့တဲ့အလှဆုံးပြတီးလုပ်ခဲ့ရပါတော့အဲ့တော့လူတွေကကျတော့ဒီလိုအမြင်နဲ့ပဲကြည်နေကြပါတော့တကယ်ဘာဖြစ်တော့ရလဲဘာကြောင့်လဲဆိုတော့ဆက်ပြီးတော့တွေးပေးမယ်ဆိုလို့ရှိရင်တော့ဒီကိုနားလည်မယ်လို့ထင်ပါတယ်ဒီဆိုရင်ရန်စစ်မကောင်းဖြစ်ရတယ်ဘာလို့ဆိုတော့ဒီရင်ဒီကလေအာရန်စိတ်မာတလို့နေပေမဲ့ရန်စိတ်အားငယ်တဲ့သူပေါ့နော်ဒီအမရာဆိုလို့ရှိရင် body shaming လုပ်ကြတယ်အဲ့ပြင် due ရောပဲဒီဆိုအရန်ပိန်လို့ body shaming လုပ်တဲ့အပြင်ဒီရဲ့ face ပေါ့နော်မျက်နှာဟိုအရန် shaming လုပ်ကြတော့အရန်တော့ဟိုပြောမယ်စိတ်မကောင်းအခုစိတ်နေညတိုင်းငုံနေတယ်တကယ်ပြောတာအရန်စိတ်ပင်ပန်းတော့စိတ်တရားရလားဆိုတော့ဒီရကျတော့လေဒါဒီအမေကဒီတိုင်းမဲ့မွေးပေးထားတာပေါ့နော်အဲ့ပြင်ဖခင်လည်းဒီပုံစံပဲဒီလုပ်ပေးထားတာဆိုတော့ဒီကအရန်ကျင်တဲ့ဒီကုတ်ဒီမှာဟိုစိတ်အားငယ်လာလို့အရင်တော့ဘာမှမရှိခဲ့ဘူးဒီရဲ့တကောလုံးဖြစ်တယ်မို့အရန်သဘောကျခဲ့ရပေါ့နော်ဒါပေမဲ့အဲ့လိုမျိုး comment တွေပေါ့နော်ဟိုမျက်နှာမမြင်ချင်တဲ့ comment တွေမြင်တဲ့ချိန်ကျမှအဲညဘက်ဆိုငိုရဲဒီဘက်နောက်မှာရှိတဲ့သူတွေဆိုအကုန်သိရပေါ့နော်အပူလည်းမပေးချင်ဘူးဒါပေမဲ့လေဒီကာလကိုဖျက်ကျော်ရအရင်တော့ပင်မန်းနေပေါ့မန်းနေရတော့အကုန်ဆိုးတယ်ဒီတစ်ခုချင်းစီကိုဒီတော့မကြည့်လိုက်ဘူးဆိုဒီကိုအရင်စိတ်ဆွဲချလို့စိတ်ကိုရန်ဆွဲချရတော့ဒီမကြည့်လိုက်ဘူးဒီ catwalk ကိုပြောမယ်ဒီရဲ့ body ကိုပြောမယ်ဒီရဲ့ရုပ်ရည်ကိုပြောမယ်အကုန်လုံးကတော်တော်ဆိုးဆိုးရမှန်းနေဒီဆိုလည်း main ကလေးတယောက်ပဲလေအရန်လည်းအငယ်တက်တယ်လူတယောက်ပဲအရန်လည်းခံစားတက်တယ်ဒါပေမဲ့ဒီရဲ့ပြောပြောနေတယ်ဒီရဲ့စိတ် emotion ကိုဘယ်တော့မှဒီမဲ့ဒီ public မှာမချပြတတ်ဘူးဒါပေမဲ့အားလုံးသိစေချင်တာဒီလည်းလူတွေကလူပဲပေါ့နော်အာ
ကိုသူများကိုမကြည့်ခင်ပေါ့နော်အာကိုဆိုလို့ရှိရင်ရောဘလို့ခံစားရမလဲကိုကိုကိုပြောခံရရင်ရောဘလို့ဘလို့မျိုးအာလုပ်ရမလဲဆိုတဲ့ဥစ္စာပဲစဉ်းစားစေချင်တယ်ပေါ့နော်ဒီကတော့အခုဒီဒီရက်ပိုင်းကတော့တော်တော်လေးကိုကြော်ဖြတ်ရတယ်အလှမယ်တယောက်ဖြစ်တဲ့အချိန်မှာဒီအခုဒါ first runner အရာဆိုတော့ဒီအလှမယ်တယောက်ပါပဲအဲအဲ့ချိန်မှာအကုန်လုံးကဒီဝင်နာမရလို့အကုန်လုံးကလိမ့်ကြပေါ့ဒါဆိုတော့ဒီအကောင်းဆုံးကြိုးစားခဲ့ရတယ်ပေါ့နော်ဒီနည်းနည်းလေးတောင်ဒီမလျှော့ခဲ့ဘူးဒါပေမဲ့ဒီရဲ့ဟိုလိုအပ်ချက်လေးရှိခဲ့လို့ပဲဒီဒီ second first runner အကိုရခဲ့ပေါ့ဒါပေမဲ့ဒီအခုကဒီဝင်နာလည်းမရဘူးဒါပေမဲ့ဒီကိုမဖိနှိပ်ကြပါနဲ့ဒီကရှုံးနေသူပေါ့နော်ရှုံးနေသူဖြစ်နေမှာဆိုအနိုင်နဲ့ရှုံးဆိုတာရှိတယ်ဒါပေမဲ့ဒါမနိုင်ခဲ့ရင်တောင်မှဒီဒီမြောင်လက်ခံတယ်တော်မှာလက်ခံပြီးနေတဲ့အချိန်မှာဒီကိုထပ်ပြီးတော့မဖိနှိပ်ပါနဲ့တက်ဆက်ပြီးတော့မတိုက်ခတ်ပါနဲ့လို့ပြောချင်ပါတယ်။အာအခုပေါ့နော်တော်တော်ဆွဆွရရတယ်ပေါ့နော်ဒီမပြောတတ်တာပဲရှိရဒီအခုဒီရဲ့ပိုင်းမှာဖက်တန်ရအရန်အဆင်မပြေဘူးဒါပေမဲ့လေဒီကိုကိုကိုဆဲချထဲမှာမပါအောင်စိတ်မအားရထဲမှာပါတယ်အခုပြောပြနေတော့အတဏတုံတာဆိုကိုခံစားရတာ哦ကိုကဒီဒီမှာအရန်နာနာကျင်ခံစားရတဲ့သူလေအဲ့တော့အာဒီကိုထပ်ပြီးတော့တိုက်ခိုက်တယ်ဒီကိုပဲဒီကိုပဲဥတည်ပြီးတော့တိုက်ခိုက်နေတာမျိုးတွေဆိုလို့ရှင်ဒီက block လိုက်တယ်ဒါပေမဲ့တခြားသူတွေကလည်းအဲ့ဒါမြင်ပြီးတော့အဲ့ဒါကြီးကိုလက်ခံပြီးတော့ဟုတ်တယ်ဆိုတာမဖြစ်စေချင်ဘူးမှားနေတယ်ဆိုတဲ့ဥစ္စာပြပြချင်ပါတယ်ပြီးတော့ဒီအကြောင်းမသိဘဲနဲ့ရေးတဲ့စာတွေကိုလည်းမယုံမျိုးစေချင်ပါအောင်ဟုတ်ဒါကတော့ဘောနော်ကိုချာလီမမဟုတ်ဘူးဒီပင်းနာလူတွေအကုန်လုံးဒီကိုအရန်နှမျောကြရပါဘောနော်ဒီအရန်စူးစမ်းအထောက်ပြီးပြန်နေဆိုတော့လေအဲ့တော့အကုန်လုံးကနှမျောကြရတယ်ရှင်ထဲမှာမကောက်စိတ်မကောင်းဖြစ်ကြရတယ်ဘောနော်ဒါပေမဲ့ဒီကသူတို့ရှင်မှာတကယ်ငိုပြလိုက်လို့ရှင်သူတို့ပို့ပြီးတော့ဝန်းထဲမှာဆိုလို့ဒီလည်းခန်းစားချက်ကိုအရန်မျိုးတိတ်ထားရတာဗောနော်အဲ့တော့ကိုချာလီရောပဲအခုရောပဲဒီသူတာပြိုလဲရောမယ်ဆိုရင်ဒီကပိုဆိုးမှာဆိုတဲ့အတွက်ကြောင့်မလို့သူကတီးကိုအားပဲပေးပါတယ်ဒီရှိမှာတော့ဘယ်တော့မှသူမပြိုလဲပါဟာအဲ့ဒါလေဒီကလေသူကိုအဲ့လုံကဘာမေးရလဲဆိုတော့ grand ပြိုင်မှာလားဒီပြိုင်ဝဲပြီးရင်ဆိုဟဲ့မပြိုင်တော့ပါဘူးရှင်လို့ဒီဖြေလိုက်တာလေနော်အဲ့တော့ကလေတာခုချက်ချင်းပြီးပြီးချင်းဆိုတော့ဒီအရန်ပင်ပန်းလို့ပြောရင်ပြောတယ်ပဲဒါပေမဲ့တချင်လက်တော့ဆိုဒီကရှင်ပြန်ရတာလည်းကြိုက်တယ်ဆိုတာလေဒီရဲ့ပိုင်ကတော့ပြန်ဘူးအရန်ပင်ပန်းလို့ဒါအပြိုင်တော့ကိုပြောရင်ပြောလိမ့်မယ်ဒါပေမဲ့လေပေါ်လာရင်တော့ပြိုင်ပါဆိုတော့ဒီ Miss Universe မှာလည်း H က limit မလုပ်ထားတော့ဆိုတာလောင်းပါစိတ်ကတော့အရန်ရှိတယ်ဒါတော့ဒီပြောတဲ့စကားကိုအာဒီပြောတဲ့စကားကိုတခြားကောင်းစင်တွေတက်ပြီးတော့ဗောနော်မဟုတ်တာတွေကိုရေးတော့အကုန်လုံးကလိုက်ပြီးတော့ဝိုင်းပြီးတော့ blame ကြရတယ်ဆဲကြရတယ်ဗောနော်တကယ်တမ်းအဲ့ဗီဒီယိုဝင်ပြီးတော့ကြည့်ကြည့်ပါလို့ဒီပြောထားရလေရှင်းရှင်းလေးပါလို့ပြောချင်ပါတယ်ဒီကပွပွလင်းလင်းပြောတဲ့လူလေးပွပွလင်းလင်းပြောလို့အဲ့လိုခေါင်းဆက်အရန်တက်ခင်ရအဲ့တော့လေဒီကလေအာငါစကားပြောတာမှားသွားပြီအခုတော့မှတော်တော်လေးကိုဟိုတက်နေပါပြီစာလည်းတက်နေပါပြီစကားကိုရှောင်ပြီးတော့လည်းဖြည့်တက်နေပြီဟိုပွပွလင်းလင်းပြမဲ့လေဒီဘက်ကိုအဲ့လိုမျိုးဗောနော်မရရအောင်စကားခေါင်းစဉ်တက်တက်တူရလဲများရဆိုတော့လေတေးသေးချာလေးကိုပုပ်ပွနေလင်းနဲ့အဲ့လိုမျိုးရှာပြီးပြောရတော့ဟာဒီမှာအခုပေါ့နော်ဒီရဲ့ group chat တိုင်းမှာဆိုလို့ရှိရင် group chat နှစ်ခုပေါ့အရန်အားကိုရဆုံးတငယ်ချင်းတွေနဲ့ group ရဲ့ဒီရဲ့ပေါ့နော်ဒီကိုနောက်ကလိုက်လုပ်ပေးတဲ့အဲမဲတို့ group ဆိုတာရှိရင်သူတို့အားပေးဆုံးမှာဒီအရန်စိတ်ညစ်နေတော့မှလေအဖြစ်မှမထုတ်ဘူးစားလေတဲ့ကြောင်းတော့ရေးလိုက်တာနဲ့အာဖီစကားရဲ့အကုန်ကြားရကိုချာလီအပြင်ပေါ့နော်တကယ်ဒီနောက်မှာဟိုအားပေးမဲ့သူမိုတီဗေးရှင်းပေးမဲ့သူအပြည့်ရှိရဆိုတော့အရာရောရန်ကိုကျင်းနေတယ်သူတို့အဒီနေရလည်းတကယ်ကျေးဇူးတင်ပါတယ်အော်သူဆိုသူတို့အရန်ခွန်အားတွေပေးတယ်ပေါ့နော်အခုထိပဲဘာမှဖြစ်ဘူးဒီတို့ဒါဒီပြုတ်လဲသွားတာမဟုတ်ဘူးအဲဒီတို့အနိုင်ရှုံးကိုလည်းအစကတည်းကတွတ်ထားပြီးသားအဲမနိုင်ရှုံးမယ်ဒါဒီတို့အစိုးဆုံးအထိဒီတို့တွေးထားပြီးသားကိစ္စမလို့အဲဒီကအောက်ကြွားသွားတာမဟုတ်ဘူးဒီကဒီနေရမှာဒီဆက်ရှိရဒီကအိမ်မက်မှာအိမ်မက်ကိုမရလိုက်တာပဲရှိရဒီကအောက်ကြွားသွားတာမဟုတ်ဒီလမ်းမှာပဲရှိနေရဒီကဆိုတော့လုံးဝစိတ်သက်မချဘူးသူကတော့အမြဲတမ်းခွန်အားပေးပါအခုဆိုလဲအမရာပေါ့နော်ဒီနိုင်ငံတကာဆင်မြင့်ပေါ်မှာတော့ပြိုင်တော့မှာဆိုတော့သူ့ကိုလုံးဝ supporting ပေးပါအားပေးပါလို့ပြောချင်ပါတယ်ဒီ fan တွေပေါ့နော်ဒီ page လောက fan တွေအကုန်လုံးလည်းညီညွတ်ရှိကြဖို့အဲလုံးဝမတိုက်ခိုက်ဖို့ပေါ့နော် blame ဆိုတဲ့စကားလုံးတစ်ခုကလေအရန်ကိုဒီတို့ပြန်ရှင်းပြနေရတဲ့အလှမေးတွေအရန်ကိုဟိုစိတ်သက်ကြလွယ်စီတယ်ဆိုတော့အတွက်ကြောင့်မလို့ဒီစကားလေးကိုမပြောကြဘူးဝေဖန်လို့ရတယ်အကြံပြုလို့ရတယ်ဒါပေမဲ့မတိုက်ခတ်ပါနဲ့ဟိုညစ်ညစ်တဲ့စကားတွေနဲ့မထိုးနှက်ပါနဲ့လို့ပြောချင်ပါတယ်အမရာလည်း fighting မှာလို့ပြောချင်ပါတယ်ဒီတို့ကတော့ဒီမှာအပြည့် sporting ပြဖို့စောင့်နေပါတယ်